နော်ဒေတာမှာပြီးခဲ့တဲ့2016ဆက်ကွန်ခုနှစ်တွေကဖြစ်ပွားခဲ့တဲ့အကြမ်းဖက်တိုက်ခိုက်မှုတွေကြောင့်တစ်ဖက်ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွေပြေးတင်းချောင်သွားကြသူတွေအထက်ကနေရပြင်လာသူတွေဟာအခက်ခဲတွေနဲ့ရင်ဆိုင်နေကြရတာပါပဋိပက္ခဖြစ်စဉ်တွေအတွင်းကြီးရွာတွေမီးရှို့ဖျက်ဆီးခံခဲ့ရတာကြောင့်သူတို့နေရကိုပြင်လာကြချိန်မှာနေရထိုင်ရအတွက်အခက်ခဲတွေဖြစ်နေကြပါတယ်အသက်35နှစ်အရွယ်ပူဆိုဘီယာ2016အောက်တိုဘာအတွင်းကဖြစ်ခဲ့တဲ့ဖြစ်စဉ်တွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံဖန်ခါလီဒုက္ခသည်စခန်းမှာအရှိန်နှစ်နှစ်ခွဲလောက်နေထိုင်ခဲ့ရကနေပြီးခဲ့တဲ့နှစ်စက်တင်ဘာလတည်းမှာတောင်ပြိုလက်ဝဲနေစကိတ်ကနေတဆင်းပြောင်းဝင်လာသူဖြစ်ပါတယ်။သူဟာဥတော်ကြီးဝါမှာနေထိုင်ခဲ့သူဖြစ်ပြီးအခုတော့အိမ်နေမရှိတော့တဲ့ရွာပြည့်ကြီးကိုသွားကြည့်ပြီးတော့စိတ်ဖြေလေးရှိတယ်လို့သူကဆိုပါတယ်။လက်ရှိမှာမြို့ပေါ်မှာဖြစ်တယ်လို့အိမ်ငှားနေရပေမဲ့မြို့ပေါ်မှာနေသားမကြတာကြောင့်လူတချို့ကိုစူးစိပြီးမူလနေရာမှာပဲသွားနေဖို့ကိုရှိုဘီကစိတ်ကူးနေပြီးတော့တခြားသူတွေကိုလည်းသူနဲ့အတူမူလနေရာပြန်ရေးစည်းဝေးနေပါတယ်။အူတော့ရောကိုသွားလို့ရှိရင်တော့တတိယပါတော့ဒါယူအမေမြေဦးမေဒီလိုဖြစ်နေတယ်ယူအလေးပဲရှိတာပါကျွန်တော်အခုစရာအခုတော့မပြန်ချင်တယ်ကျွန်တော်ယူမှာအခုကျွန်တော်ဒီမှာယူအသတိရရှိနေဆုံးစင်းနေပါတယ်ဦးတော့ကိုပြန်မယ်လို့ကျွန်တော်လုံးဝပြန်ချင်တယ်အခုတော့မှာအခုသူများယူအလေးဖြစ်တဲ့ဒါဘင်းရေငါဘင်းပဲနေရတယ်ဇေယျလေးတော်တော်များတယ်ဒီမှာအဲ့ဒါကြောင့်တော့အခက်ခဲရှိနေရတယ်ဒီမှာကျန်ပတ်တက်ခမ်းမှုတွေကြောင့်ဘူဒီတာမောင်တော်ဒေတာကနေဘင်္ဂလားဒေ့ရှ်နိုင်ငံကိုထွေပြေးတင်းချောင်သွားကြသူအရေအတွက်ဟာ9သိန်းကျော်ဖြစ်ပြီးအဲ့ဒီထဲကပြီးခဲ့တဲ့ဇန်နဝါရီလ29ရက်နေ့ထိမြန်မာဘက်ကပြန်လည်လက်ခံထားသူအရေအတွက်ဟာ624ဦးရှိတယ်လို့မောင်တော်ခရံဦးချိုးရီမုံရုံရဲ့စီးရင်တွေမှာဖော်ပြထားပါတယ်ဒီအရေအတွက်ဟာနိုင်ငံသဘောတူညီချက်နဲ့အညီပြန်လာကြသူတွေမဟုတ်ပဲမောင်တော်ဒေတာဦးချိုးရီအဖွဲ့တွေထံကိုနီးလန်းအမျိုးမျိုးနဲ့ဆက်သွယ်ပြီးတော့ကိုနီကိုဟန်နဲ့ပြန်လာကြသူတွေဖြစ်တယ်လို့မောင်နှုတ်ခရံဦးချိုရင်မဦးစွာငါပြောပါတယ်မြန်မာဘက်ကလက်ခံထားသူ600ကျော်တဲမှာဘင်္ဂလားဒေ့ရှ်နိုင်ငံကနေမလေးရှားနိုင်ငံကိုလှေနဲ့ထွက်ခါရကနေမြန်မာရေတပ်ကကယ်တင်ခဲ့သူတွေအထက်ကလူပေါင်း250လောက်ကိုလည်းပြန်လည်လက်ခံရေးစည်းရင်းမှာထည့်သွင်းထားပါတယ်ပြန်လည်လက်ခံထားသူတွေကိုအစိုးရကစာနယ်ဇင်းခါတွေအထောက်ပံ့ပေးထားပါတယ်လူအနေငယ်နဲ့သူတို့ရဲ့မူလနေရာတွေမှာအင်ဆောက်ပြီးသွားနေဖို့ကလည်းလုံခြုံရေးကိုစိတ်မချရတာကြောင့်မပြည့်စုံပဲကျန်နေခဲ့တဲ့ရွာတွေကအိမ်တွေဆွေမျိုးတွေအိမ်မှာနေထိုင်ကြရသလိုမြို့ပေါ်မှာအိမ်ငှားပြီးဖြစ်တယ်လို့နေထိုင်နေကြရပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံမှာအရှိန်တစ်နှစ်ကျော်ကြာထွေပြေးတင်းချောင်ခဲ့ရတဲ့ကိုမာမက်ချိုရီဟာလွန်ခဲ့တဲ့တစ်နှစ်ခွဲကျော်လောက်ကမြန်မာအာဏာပိုင်နေထိုင်ဆက်သွယ်ပြီးပြန်ဝင်လာခဲ့သူဖြစ်ပါတယ်။သူဟာမူလကတောင်ပြေလက်ဝဲမြို့နယ်ကမိတိုင်အူစုမှာနေထိုင်ခဲ့သူဖြစ်ပြီးအခုတော့မောင်နှံမြို့ပေါ်မှာအိမ်ဆက်ငှားပြီးနေဖို့အခက်အခဲတွေဖြစ်နေပါတယ်။အရှိန်ငွေတင်းကိုတလောက်ကိုတင်းလုံးနဲ့ဖဲ့ဖို့အဲ့လိုတိဆွဲရလိမ့်မရှိဘူး။ဆွဲရမရှိပေမဲ့လည်းခုမှဟိုအမျိုးသမီးမှာမိမတွေမှာပေါ့ရှူတွေရှိတယ်ဟိုလောလောဆယ်ရှိတယ်ဒီအဲ့လိုမျိုးတပိပိရောင်းရင်ရောင်းရင်ရောင်းရင်နဲ့ပေးရင်ပေးရင်နဲ့အခုခုန်ခံနေပါဘင်္ဂလားဒေ့ရှ်နိုင်ငံဘက်ချက်မှာမြန်မာပြည်ဘက်ကိုပြန်ဝင်လာခြင်းသူအများအပြားရှိပေမဲ့ဘင်္ဂလားဒေ့ရှ်အနာပိုင်နေဘက်ကစနစ်တကျဆောင်ရွက်မှုမရှိတာအပြင်အာဆာအကြမ်းဖက်သမားတွေကနေရပြန်လို့သူတွေကိုချိန်ချမှုတွေရှိနေတာတွေကနေရပြန်လို့သူတွေအတွက်အခက်အခဲတွေဖြစ်နေရတယ်လို့ပြန်လည်ဝင်ရလာသူတချို့ကဆိုပါတယ်မောင်နှုတ်ဒေတာကိုမိသားစုနဲ့အတူပြန်လည်ဝင်ရလာသူတို့ဖြစ်တဲ့ခုနူရူမိုဟာမက်ကတော့ဘင်္ဂလားဒေ့ရှ်နိုင်ငံကဒုက္ခသည်စခန်းတစ်ခုမှာကျန်နေခဲ့တဲ့သူ့ရဲ့သမီးနဲ့သမတ်ဟာမြန်မာပြည်ကိုပြန်ဝင်လာခြင်းပေမဲ့အခက်အခဲတွေရှိနေတယ်လို့ပြောပါတယ်ကျွန်တော်တို့သမီးအရောမိဖတော်ကိုအများကြီးစစ်ပူပါတယ်လေကျွန်တော်တို့မိဖနဲ့ဘလူးလူးတို့ကမလဲကျွန်တော်တို့ကတော့အဲ့မြန်မာမှာဝါလို့ရမှာလေကျွန်တော်ကတော့လက်ခံစခန်းလေးတင်ဝဝါမှာကိုပြမလာလို့မရတော့ကျွန်တော်ဒီနေ့ရတော့ကျွန်တော်တို့ဒီနေ့ရပြောင်းသွားမှာမြန်မာဘက်ကပြန်လည်လက်ခံထားသူတွေအထက်မှာမြို့ပေါ်မှာဖြစ်သလိုနေထိုင်နေကြသူတွေရှိသလိုဆွေမျိုးတွေရှိတဲ့ရွာတွေမှာသွားရနေထိုင်ကြသူတွေလည်းရှိပါတယ်။မောင်နှုံမြို့နယ်တောင်ပိုင်းပတင်းကြီးပါအုပ်စုအုပ်ချုပ်ရေးမှူးဦးမမက်ဟာဆောင်ကသူတို့ရွာမှာရှိနေတဲ့နေရပြန်ဝင်လာသူမိသားစု5စုအတွေ့နေအိမ်ဆောက်ပေးဖို့တင်ပြထားတယ်လို့ပြောပါတယ်။ကျွန်တော်တို့အခုပြန်လည်လာကြတဲ့စခန်းကရွာပေါ်ငါးစုအခု5စုရှိပါပြီ။တို့လည်းကျွန်တော်တို့ရွာမှာလာပြီးတော့နေတာပါ။တို့လည်းအင်းချေဆိုရနေဆုံးပြီလို့ပြောပါတယ်သူမောင်နှုတ်ခရအုပ်ချုပ်ရေးမှူးဦးစွာကတော့ပြန်လည်ဝင်ရလာသူတွေယာယီနေထိုင်ဖို့အဆောင်တွေအဆင့်တင်းရှိပေမဲ့ကာယကံရှင်ရဲ့ဆန္ဒအရအခုလိုလက်တလော့စီစဉ်ထားရတာလို့ဆိုပါတယ်ဒီမှာတကယ်ကဒါကသူတို့ရဲ့ဟိုပြန်လည်ဝင်ရောက်လာတဲ့လူတွေရဲ့အလားဟိုဆန္ဒကိုသူတို့လိုက်လိုက်ပါတယ်သူတို့တကယ်လို့နေစရာမရှိဘူးအငားချင်းသူတို့လာဖို့ပါမှာနေရာချပြလို့ရတယ်သူတို့လာဖို့ပါမှာလည်းမနေချင်ဘူးဆိုလိုတာကသူတို့ဒီလိုပြန်ပြီးတော့စီစဉ်လိုက်ရတာဘင်္ဂလားဒေ့ရှ်နိုင်ငံကိုထွေပြေးရောက်ရှိနေကြတဲ့မွတ်စလင်တွေဘက်ကတော့သူတို့ကိုနိုင်ငံသားအဖြစ်သတ်မှတ်ဖို့သူတို့မူလနေထိုင်ခဲ့တဲ့နေရာတွေမှာပြန်လည်နေရာချထားဖို့နဲ့သူတို့လုံခြုံရေးအတွက်အာမခံချက်တွေပေးဖို့စတဲ့အချက်တွေကိုလိုက်လျောမှသာမြန်မာပြည်ဘက်ကပြန်ဝင်မယ်လို့ပြောဆိုနေကြတာလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်မေးသိမ်းရမှာဟုတ်ကဲ့ပါ